အားလုံးပဲမင်္ဂလာပါအင်းကြီးမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ Lesson-50 ပဲဖြစ်ပါတယ်ဆရာတို့လက်ကျန်ပု္ပ္ပစာတွေကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်14မှာဆိုရင် -1 2/3 မှာစ၍1 1/2 တင်စုံသောများဤကိုစားပြုသောကိန်းကိုလိုချင်တာပဲဖြစ်ပါတယ် -1 2/3 လို့ပြောသည့်အတွက်3ပုံပေါ်ရင်2ပုံမှာဒါဒီစမှတ်ပဲဖြစ်ပါတယ်ဆုံးမှတ်သည်1 1/2 တင်ဆုံးတာပဲဖြစ်ပါတယ်ကိုစားပြုသောကိန်းကိုရှာပေးမှာပဲဖြစ်ပါတယ်။1ယူနစ်2ယူနစ်ပါ။စမှတ်ဘက်မှာကြံရှိတာဒီ3ပုံပေါ်ရင်2ပုံပါ။ဆုံးမှတ်မှာကြံရှိတာဒီ3ပုံပေါ်ရင်1ပုံပါ။3ပုံ1ပုံနဲ့3ပုံ2ပုံကိုပေါင်းလို့ရရှိလာသောတန်ဖိုးသည်3ပုံ3ပုံပဲဖြစ်ပါတယ်။1ယူနစ်ပြည့်ပါတယ်။ထို့ကြောင့်ကိုစားပြုသောကိန်းသည်ထွီးပါ။ထို့ကြောင့်အဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေပဲဖြစ်ပါတယ်။နံပါတ်15ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါကြီးပဲဖြစ်ပါတယ်နံပါတ်16ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်19ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်18ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေပဲဖြစ်ပါတယ်နံပါတ်19ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်20ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်21ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်22ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေးပဲဖြစ်ပါတယ်အနှုတ်ကိန်းတွေသည်တန်မိုးကြီးလေငယ်လေပဲဖြစ်ပါတယ်နံပါတ်23ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်နံပါတ်24ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေးပဲဖြစ်ပါတယ်ဖော်ပြချက်အမှားကိုလိုချင်တာပါမှားသောဖော်ပြချက်သည်နံပါတ်ခါခွေးပဲဖြစ်ပါတယ်နံပါတ်25ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါကြီးပဲဖြစ်ပါတယ်ဆရာယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson မှာအဖြေမှန်တွေကိုပဲပြောကြားသွားတာပဲဖြစ်ပါတယ်ကိုယ်တိုင်တွက်ချက်ကြည့်ပါအဖြေတိုက်ကြည့်ပေးပါယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ